ရန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရုရှားဖက်ဒရေးရှင်းနိုင်ငံမှစီးပွားရေးကိုယ်စားလှယ်အဖွဲ့ဝင်များကုန်သည်ဆက်မှုအတင်းဆုံးမှတာဝန်ရှိသူများနဲ့တွေ့ဆုံတဲ့သတင်းဖြစ်ပါတယ်။ရုရှားဖက်ဒရေးရှင်းနိုင်ငံရဲ့ကုန်သည်မှုကိုယ်စားလှယ်ဖြစ်သူမစ္စတာခတ်ဆန်ဒီဖ်ဗလဒီမီယာဦးဆောင်သောစီးပွားရေးကိုယ်စားလှယ်အဖွဲ့ဝင်ရှေဦးရိုဟာအတင်းဆုံးတာဝန်ရှိပုဂ္ဂိုလ်များနဲ့နှစ်နိုင်ငံကုန်သည်မှုနဲ့စီးပွားရေးပူးပေါင်းဆောင်ရွက်အတွက်2023ခုနှစ်နိုဝင်ဘာလ23ရက်တွင်အတင်းဆုံးအစည်းအဝေးခမ်းမမှတွေ့ဆုံခဲ့ကြကြောင်းသိရပါတယ်။ရုရှားနိုင်ငံဟာနိုင်ငံပေါင်း60တွင်ကုန်သည်မှုကိုယ်စားလှယ်များခန့်အပ်ထားပြီးမြန်မာနိုင်ငံအတွက်ကုန်သည်မှုကိုယ်စားလှယ်နဲ့အတူရုရှားနိုင်ငံ Variety ပြည်နယ်မှစီးပွားရေးကိုယ်စားလှယ်များပါဝင်ပြီးနမဲရရုရှားစီးပွားရေးကုမ္ပဏီများနဲ့မြန်မာလုပ်ငန်းရှင်များထိစပ်နိုင်ရန်လျှောက်ချင်းဖြစ်တယ်လို့သိရပါတယ်။ဆွေးနွေးရာတွင်ရုရှားမြန်မာနိုင်ငံအကြားကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းအထူးသဖြင့်ယောဂဗေဒဆိုင်ရာလုပ်ငန်းများခွဲစိတ်ကူတာမှုအတွက်စေဝါနှင့်အစီပစ္စည်းများတည်သွင်းခြင်းလုပ်ငန်းစားသောက်ကုန်လုပ်ငန်းများနဲ့အခြားလုပ်ငန်းတွေပယ်ခန္ဓာများတွင်ပူးပေါင်းဆောင်ရွက်သွားနိုင်ရေးကုန်စည်ပြပွဲများမှတဆင့်အစီအကွက်ရှာဖွေရေးတို့အတွက်နှစ်ဖက်လုပ်ငန်းရှင်များမှအပြန်အလှန်ဆွေးနွေးခဲ့ကြပါသည်။အစီအဝေးသို့ပုံစံဆက်မှုအတင်းစုပ်ဒုတိယဥက္ကဋ္ဌဒေါက်တာဝင်းစီသူအထွေထွေအတွေ့အမှုချုပ်ဒေါက်ခန့်ခိုင်တွင်တွဲဖက်ထွေထွေအတွေ့အမှုများဖြစ်ကြသောဦးကျော်ဒေဝဦးအောင်စေရလွင်ဦးစော်မင်းတန်နှင့်အမှုဆောင်များမြန်မာစီးပွားရေးလုပ်ငန်းရှင်များတယောက်ကြရလို့သိရပါရဲ့ရှင်ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပေးဖြစ်ပါတယ်